ကိုယ်ကိုယ်လည်းစိတ်ပင်ပန်းမှုတွေကိုဖြည့်ဖြောက်ဖို့အတွက်ခီးချွတ်လာဖြစ်ပါတယ်။ဟာဟုတ်ပါ။စိတ်လေးတွေအဲ့စိတ်လေးတွေကင်ရှင်းလို့ဆိုပြီးတော့လိုက်ထိနေရ။သူတို့စားကြမယ်။စိတ်ကလေးမစားဘူးကြမ်း။ချက်ပြေးနေရ။လောကကြီးလိုမရအောင်သူတို့ကြောက်နေတယ်ထင်တယ်။အရင်ချက်ဖို့ကောင်းတယ်။အဲ့စိတ်လေးတိတိလေးရော။ချက်ဖို့ကောင်းလိုက်တာ။ โอเคอ่ะโอ้ยปวดตัวมาเลยอ่ะดิยางกงเนี่ยยังมณีไม่เว็บဖြစ်တဲ့တီရီအောင်ရဆော့လာပြီးတော့ဘက်ဖြေတာပါအမ်เนี่ยအလုပ်တရားလည်းမအားဘူးဒါပေမဲ့ခီးကလည်းထွက်ချင်တယ်ရန်ကုန်နဲ့လည်းအရင်မณีမွေးဆိုတော့နေချင်းပြန်လို့လဲရတယ်အိတ်လို့လဲရတယ်ကဲတီရီအောင်ရဆော့ရောက်ရှိပါပြီရှင်အာရမ်းလာရယ်ရမ်းလဲကျဲပေါ့နော်ဒါပို့တော့မနက်ပိုင်းစောစောလေးရောက်သွားတာပေါ့နော် ဒီတီရီအောင်ရဆော့သွားတဲ့လမ်းမှာမြူတွေပဲအဝေးပြင်းလမ်းမှာမြူတွေနဲ့အေးနေရမှာအရမ်းမိုက်တာပဲဒီမှာမြေမြုပ်နဲ့တူတဲ့အဲ့လိုတောင်ပေါ်တောင်လေးပေါ့နော်တောင်နည်းနည်းလေးတက်ရတယ်အတက်လေးရှိရတယ်အဲ့မှာမြူတွေရောနင်းနေမြူတွေစိုင်းနေရပါတော့နော်အရင်လှတယ်အတိတ်မြေမြုပ်ကြနေရပဲဘောရောတော့ကဲဖို့အစင်းသက်ဖြစ်နေပါပြီ ကျွေးဘာလို့လဲအဲ့ဒီကခေါ်သဖို့လဲလဲကျွေးအော်မစားလဲဒီဘိုဝေးတက်မှာဆိုလို့အဲ့ဒီလူနေနေမဲ့စားမှာအန်ဒီကဘာမှမစားတာမင်းတို့ကြပါပါပြောတာလေအတီးရတွေစားဆိုပြီးတော့ဟုတ်လို့လားဒီဘိကိုဘီဘီမကျွေးချင်တော့မှာလားဟုတ်ပါဘူးတကယ်ပြောတာဟုတ်လားအဲ့ဆိုရင်မန်နေဂျာမမကိုပြောလိုက်အန်ဒီကဘာမှမစားဘူးလို့အန်ဒီကဒီမှာရွက်ပဲစားတာလို့နော်ဒီဘိကိုခေါ်ခေါ်ခဲ့လို့ကြည့်မယ်စားမယ်
ဘွားတချင်းနေရေးရတော့တိတ်ဆိတ်ငြိမ်သက်သက်နေရမျိုးကိုရွှေးလေးရှိပါတယ်အဲ့တော့ဘို့ဆိုရင်တချင်းရေးလေးလို့လဲရတဲ့တော့အရန်ကြိုက်တယ်နောက်ဓာတ်ပုံလာလေးလည်းရိုက်လို့ရတယ်လေစီးလို့ရတယ်ရေကုလို့လည်းရတယ်ကဲအဲ့တော့ကိုချစ်တဲ့လူတွေနဲ့အတူတူအပန်းဖြစ်ဖို့အတွက်အကောင်းဆုံးနေရာလေးတစ်ခုဖြစ်ပါတယ်不尿，妈，没打算妈妈发生，就打了不的。
你念呀耶！你摘的，你不是摘的？摘不啊？摘。哦，不要的。啊，这个里头没有麻来没？那啊里面，这个里把麻杀起来。啊，里边看的。OK。啊，这个怎么都麻来？怎么都擦不啦？不要，哎，那个怎么都摘的？ 哪里？哪里？可是都一样啦。哦，对了。你这，妈妈家里吧？妈妈家搞了不如，就马路就先压吧。哎，不要菩提啊，来来吃吃吧。哎，地地里养着小干的，不要个人晒开的，菩提皮吧。哎。好，给啊，记住啊，妈妈。好，谢谢，谢谢。刚刚啥吧没？ 等你，阿龙介绍的，你到时介绍的，说的，这个哪样呢？你先准备一下嘛，谁吃饱了的苦，也许我落阿爸一些。阿罗，第二样不是我，那要不要半皮包装配口味一些？婆婆过来那一样，再不要，不要得来再买路，吃嘛嘞，恭喜娃。